ခဏရအောင်ဒီဟာတွေတွဲမစားခင်နားထောင်ငါတို့တတိပေးတာကိုနောက်မှပြန်မအောင်မိနဲ့ငါကငါနောက်မှာပရိုတင်းဓာတ်ငါပြီးခနာကိုကလည်းပူနွေးစေတယ်ဒါပေမဲ့ငါကိုနှုတ်နဲ့တွဲစားရင်မင်းဘိုက်ထဲမှာစစ်ပွဲဆင်နေတာပဲငါကနှုတ်ငါကအေးမြပြီးအေးချမ်းစေတယ်ဒါပေမဲ့ငါကိုငါနဲ့တွေ့ရင်ချက်ချင်းအလုံးလိုက်ဖြစ်သွားတယ်ဆိုလိုတာကမင်းတို့ဘိုက်ဖောင်းတယ်ဂတ်စတတ်တယ်မျက်နှာမှာလည်းဝက်ချန်တွေထွက်လာမယ်ငါကမနှက်ခင်လက်ဖက်ရည်ငါကမင်းကြမ်းမရေးကိုချစ်တယ်ဒါပေမဲ့မင်းရဲ့တန်တက်အားစေးကိုတော့ငါမုန်းတယ်ငါကိုထမင်းစားပြီးနနလီအကြမှာတောက်မဟုတ်ရင်မင်းစားလိုက်တဲ့အာဟာရတွေကိုငါပိတ်ဆို့ပေးမယ်ငါကတံပရိုတီငါကိုညစ်ထဲတာကောင်းတယ်ဒါပေမဲ့ငါကိုနွားနို့ပူပူထဲလိုက်ရင်ညစ်တောင်ခတ်တာထက်ကိုမြန်တဲ့အစာချီဖြတ်မှုကိုဖျက်ဆီးပြမယ်ငါကိုမမေ့နဲ့နော်ငါကပြားရည်ငါကကျမ်းမာရည်နဲ့ညီတယ်ဒါပေမဲ့ငါကိုရည်နွေးဆူဆူထဲလိုက်ရင်အစိတ်တောက်ဖြစ်သွားပြီးမင်းခန္ဓာကိုယ်စနစ်တွေကိုပိတ်ဆို့ပြမယ်ငါကိုပူပူလေးမဟုတ်ပဲနွေးနွေးလေးထားပေးချင်းဖူးချင်းဖတ်တွေမှာရှလကာရည်ချင်းချင်းကြီးတွေပါတယ်အဲ့ဒီအစစ်ကနို့နဲ့တွေ့ရင်ချက်ချင်းဓာတုဗေဒအတန်းထဲရောက်သွားမယ်နို့နဲ့ချိုးချုံမွေးမွေးကနေအလုံးအခဲတွေအဖြစ်ချက်ချင်းပြောင်းသွားမယ်ငါနဲ့အစာတွေကိုနို့နဲ့ဘယ်တော့မှမတွေ့စားနဲ့စားတွေကနို့နဲ့ရောပြီးမင်းခန္ဓာကိုယ်ရဲ့ရည်တမ်းမြတ်တာမှုကိုဖျက်ဆီးပြမယ်မင်းကိုပိုက်ဖောင်းဖောင်းနဲ့မတက်မစားဖြစ်တဲ့ပူဖောင်းကြီးအဖြစ်ပြောင်းလဲပြမယ်